အားလုံးပဲမင်္ဂလာပါ UK Master ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပိတ်သက်တဲ့အားလုံးမင်္ဂလာပါဒါပွဲတွေတောက်လျှောက်နားထားတဲ့ Tottenham Hotspur က London Derby ဖြစ် Crystal Palace နဲ့ကန်ရတယ်ထုံးစံတိုင်း Tottenham အသင်းကတော့ဒါအင်ကွင်းဖြစ်သည့်တိုင်အောင်ပြိုင်ဘက်ကို Chance တွေအခွင့်အရေးတွေထပ်ပေးခဲ့တယ်ဒါသူတို့ကတော့ဒါ Spurs အသင်းရဲ့ကအားသာချက်ကပါသူတို့ကိုယ်တိုင်လည်းလုံလောက်တဲ့အခွင့်အရေးတွေကိုဖန်တီးတယ်လုံလောက်တဲ့ Chance တွေရတယ်ဒါပေမဲ့အဆုံးသက် Finishing ပိုင်းရတဲ့trust team မှာသူတို့အသုံးချနိုင်တဲ့အခါမှာနောက်ထပ်အင်ကွင်းကမ်ဘတ်နိုင်ပွဲတစ်ပွဲထပ်ရတယ်ဆိုတော့ Mauricio ဒါဘယ်လိုပြောမလဲ Pochettino လက်ထက်တုန်းကနေမတူညီတဲ့အသင်းဖြစ်သွားတဲ့အခု Spurs ပေါ့လေ Ange Postecoglou လက်ထက်မှာ Spurs ကပို့ပြီးတော့ attacking ပူဆန်နေဒါပေမဲ့ခန်းစစ်ပိုင်းကတော့အားနည်းမှုရှိတယ်ဒါ Odugi ပြန်ပါတဲ့အတွက်သူတို့ရဲ့ခန်းစစ်ကတော်တော်လေးအားကောင်းပြီးတော့ဒါ Odugi ရဲ့ Van de Beek ရဲ့ Romero နဲ့ Emerson Royal ကတော့ညာဘက်ချက်မှာကစားပြီးတော့ Quinn Lee က Bantancourt နဲ့ပစူးမှာတိုက်စစ်ကတော့ James Maddison Timo Werner Heung-min Son နဲ့ပြီးတော့မှဒီ Dejan Kulusevski ဒီနေရာမှာ Tottenham ရဲ့အားသာချက်ကလုံလောက်တဲ့တောင်ပန်တိုက်စစ်ကစားမားတွေနဲ့တိုက်စစ်ပိုင်းအတွက်တကယ်အားကိုးတယ် Richarlison 4ဘက်နားရတာမှန်ပေမဲ့ Spurs ကတကယ်တမ်းရသွားတဲ့ chance မှာဒါကျွန်တော်ပြောချင်တာ Tottenham ကဂိုးရဖို့အတွက်တကယ်ဆိုရင် Timo Werner ဟာဒီဘယ်လိုပြောမလဲ chance ဖြုံးတီးတဲ့ပိုင်းမှာဖြုံးနေတော့မယ်ဒါပေမဲ့ဒီသူပါတဲ့အခါမှာရရှိတဲ့အခါမှာသူ့ရဲ့ impact နဲ့ space ကပြိုင်ဘက်ကိုအမြဲဒုက္ခပေးသူသူ့ရဲ့ pace ကလည်းဒီဒီ Crystal Palace ကိုတော်တော်ကိုဒုက္ခပေးတာနီးပြားသေးလက်ထက်မှာ Crystal Palace ကစားဖို့မဆိုးဘူးဒါပေမဲ့ဒီဘယ်လိုပြောမလဲဆိုပြ Tottenham ကိုသူတို့ဥဆောင်ကိုတွင်းပြီးတော့မှလုံးဝမပေးလို့ရတဲ့ဂိုးမျိုးကို concession ဖြစ်သွားတာတော့ဒါဒီဘွဲအတိအကထန်နေ point ပဲဆိုရင်အဲ့ Yuki Anderson မှားသွားတဲ့အလုံးကနေ Brandon Joseph လွတ်ထွက်သွားတဲ့အလုံးဒါဟာ Tottenham ကိုဒါအခွင့်အရေးပြန်ရစရပဲ Crystal Palace က impact ဖြစ်တယ်ခန်းစစ်ကိုဆက်တက်ပြီးတော့မှတံပြန် counter hit တယ်တစ်ဖက်နဲ့တစ်ဖက်ကြမှာဒီပထမပိုင်းမှာ Timo Werner လွတ်ထွက်သွားတဲ့အလုံးတို့တော်တော်ကောင်းနေပြကျွန်တော်တို့ offside ထင်တယ်မဟုတ်ဘူး onside ဖြစ်ပြီးတော့မှဂိုးသမားကိုသူကြော်ပြီးတော့တကယ်ဆိုရင်အဲ့ဒီနေရာမှာဆုံးဆိုရင်စကန်လို့ရတဲ့အနေအထားကိုဘလုံးတဲတာမဟုတ် Timo Werner ကိုယ်တိုင်ကဆွဲပြေးသွားတာကိုပဲအားယူတကယ်တမ်းဂိုးသမားနဲ့ရင်ဆိုင်ကနေကြမှာဂိုးသမားကိုကြော်မဲ့အချိန်မှာအနောက်ဆုံးအဆုံးသက်မှာဂိုးပြတ်သွားလို့ Spurs ကိုရပဲခတ်ခဲတဲ့အချိန်မှာ Crystal Palace ကကိုစားရသွားတယ်56မိနစ်မှာပဲလစ်ကအေဒီယာထိတ်မှာဖရီကစ်ရတဲ့အချိန်မှာအက်ဇီကတောင်းတဲ့ကိုလက်လက်ပပကန်သွင်းသွားတယ်ဗီကာရီယိုလုံးဝမတက်နိုင်ပဲကူးပေးရစပါ့စ်ကအဲ့နောက်ပိုင်းမှာအဲ့အစောပိုင်းအထိတော့စပါ့စ်ကပဲလစ်ကိုခံဖို့ကြော်ဖို့ခတ်နေတာပဲလစ်ကကစားပုံတော်တော်လေးကြစ်လင့်နေတဲ့အချိန်မှာဒါပေမဲ့ကျွန်တော်ကပြောလို့ပေါ့လေ58မိနစ်ရောက်တဲ့အချိန်မှာ Yuki Anderson ရဲ့အမားပေါ့လေ Yuki Anderson ရဲ့အမားကနေပဲထုံးစံတိုင်းပေါ့လေကိုရဖို့ဖြစ်သွားတာကတော့ဒါ Tottenham အတွက်ချေပါကိုရဖို့ဖြစ်သွားတာတော့ Brandon Johnson ပေါ့လေ Yuki Anderson ကသူရှင်းထုတ်လိုက်ရမယ့်အစားမှာသူထပ်ပြီးတော့ကစားရင်နောက်ဆုံးမှာချော်လဲသွားတယ်အဲ့ဒါကိုလွတ်ထွက်သွားတဲ့နောက်ဆုံးမှာ Brandon Johnson ပြီးတာကတော့ whole far post မှာတက်လာတဲ့ Timo Werner ပိတ်သွင်းပြီးတော့1-1ဖြစ်သွားတယ်ဇက်တိုက်ပဲထော်တန်ရဲ့အားသာချက်ကပါလဲဆိုတော့အားပါပဲသူတို့ဂိုးရသွားပြီဆိုရင်အနိုင်ဂိုးရဖို့အတွက်အမြင်အားသာကျွန်တော်တို့ပြီးခဲ့တဲ့သူတို့အင်ကွင်းနောက်ဆုံးပွဲကစားခဲ့တော့ကရှေ့ရဝူးဖ်နဲ့ပွဲမတိုင်ခင်ရှေ့ပွဲတုန်းကသူတို့ကစားခဲ့တဲ့ပွဲမှာကျွန်တော်မှတ်မှတ်ရ Brighton ကိုလည်းလိုပဲနောက်ကျချေပါကိုသွေးပြီးတော့မှအဆုံးသက်မှာအနိုင်ဂိုးပါရသွားတဲ့ပုံစံတိုင်းပဲ89မိနစ်မှာ James Maddison ပို့လိုက်တဲ့အလုံးကနေဒါနောက်ခံလူ Christian Romero ခေါင်းတိုက်ပြီးတော့ဒါ Spurs ကဒုတိယဂိုးရပြီးတော့မှဒါပွဲပီကန်ဒီမှာ Johnson Brandon Johnson ပြီးတဲ့အလုံးကနေပဲဒါဒီ human son twin သွားတယ်ဆိုတော့အခုနီးပြရဲ့ဆုံးဖြတ်ချက်ကလည်းမှန်နေပြဘာကြောင့်လဲဆိုတော့သူတို့ minute 60လောက်မှာဟိုဘက်က SG ကိုပြပြချင်းမှာ Ange က okay ငါတို့တောင်ပန်ကိုပို့လို့အပူကောင်းအောင်မယ်ဆိုပြီးတော့ rich ဒီ Brandon Cole ကိုထုတ်ပြီးတော့ Brandon Johnson ထည့်လိုက်တဲ့အချိန်ကစပြီးတော့ Spurs ကတောင်းရှောင်းတိုက်တာတိုက်တယ် Brandon Johnson ရဲ့လူစားလဲမှုမှန်ကန်တယ်သူဝင်လာတဲ့အချက်ကြောင့်ပဲတကယ်အရေးပါတဲ့အလုံးဒီ Tottenham ပထမပိုင်းနဲ့ဒုတိယပိုင်းမှာတည်းကဆုံးတလုံးရတယ်တိုင်ထိသွားတယ်အဲ့ဒါကဘာလဲဆို Timo Werner နဲ့ဆုံးလို့ကွာတဲ့အတားချက်ပဲ Timo Werner ကတည်ကြတဲ့ space နဲ့လုံလောက်တဲ့အခြေအနေတွေအားလုံးရရင်တော့မှဂိုးရဖို့မတည်ကြချင်မှာဆုံးကရှက်ရှက်ပပရတဲ့ chance ကိုရအောင် create လုပ်ပြီးတော့ shot on target တော့အနည်းဆုံးဖြစ်သလိုနောက်ဆုံးအနိုင်ဂိုးဆိုရင်ဒါပွဲပီကန်ဒီမှာဟိုဘက်က counter ပေါက်နေရင်လည်းမှာဆုံးရဲ့ pace နဲ့လေသူကြည့်လိုက်လေလွတ်ထွက်သွားကြတဲ့ကနေသူက Richard Lamy ပြန်လိုက်တဲ့အချိန်မှာသူကအတွင်းကိုပြန်ဝင်ပြီးတော့မှကူကန်လို့ရတဲ့အနေအထားကိုရအောင်လုပ်ပြီးတော့မှတီချင်းနဲ့ကန်သွင်းသွားတဲ့ 3-1 တကယ်ဆိုရင် Spurs ကJoki Anderson မမှားခဲ့ရင် Spurs အဲ့လောက်ကြီးလွယ်မှာမဟုတ်ဘူးဒါပေမဲ့အဆုံးသက်ကဘာလဲဆိုတော့ဒါ Tottenham မှာပွဲကို kill လုပ်နိုင်တဲ့ပွဲကိုရတဲ့ရှက်ရှက်ပပ chance ကိုအဆုံးဖြတ်ပြီးနိုင်တဲ့ quality player တွေအပြည့်အဝရှိလို့ပဲဆုံးရှိတဲ့အတွက်ဆုံးကသူရတဲ့ရှက်ရှက်ပပ chance ကိုအသုံးချပြီးတော့ Tottenham က
Now that the car now can light below 9 throw wolf go show get a mabi be ship. Brighton and Porto Ale depot and picket the Mokule, Brandon Johnson Bay, who Brighton and Porto Ale branches with a depot branches to me, Sonya now so a 9 Kuka Bay, Tornango, that London Dabi Ma, Kakin and Naiboy Yabiro, that through to a tofu risk at Tapiro, Shintan Lazi Pibare. Along to the Tabare.